အဲ့တော့ဒီတခါနှစ်ကိုနှလုံးသားခန့်ကြည့်ခဏခဏမြင်ဘူးတယ်ကဲနှလုံးသားခန့်ကြည့်သူများအောက်မှာလိုက်မယ်နော်နှလုံးသားခန့်ကြည့်အများကြီးပဲဒါတွေအကုန်လုံးကလည်းကြည့်လိုက်ရင်တပုံစံနဲ့ပဲခက်ဆင်ဆင်နေပြီကဲအဲ့ဒါဆိုခွဲကြမယ်အဲ့တော့ပထမဆုံးနှလုံးသားရဲ့ခန့်ကြည့်ရကြတော့ဒီမှာဒီသူ့ရဲ့ပုံစံလေးကပုံစံလေးတိုင်းပဲမှတ်ပေါ့နော်အဲ့တော့ကြတော့ခနာကိုလေးရှိမယ်ဒီမှာပြီးမှအဆက်လေးတဲ့နော်ဒါနှလုံးသားရဲ့ဟာခိုးခိုးလို့ကဲအဲ့ဒါဆိုစပြီးသူများအောက်မှာလိုက်မယ်အဲ့တော့လဲခွက်ထဲမှာနှလုံးသားနော်သူကလေကွက်ထဲမှာသူ့ရဲ့နှလုံးသားနဲ့ရှေးရည်တွေကြွတွေးနေရဆိုတဲ့ဟာအမွေးကြီး mask တွေးတာပြီးသွားရင်နောက်တစ်ခုဒါကြတော့အမှန်တကယ်တော့ဒါတကယ်တမ်းရှာကြည့်ရင်တော့ဒီလိုမျိုးထွက်တယ်ပေါ့နော်သူကအာဆိုတဲ့အာရှရဲ့ခန်းကြီးအမှန်တကယ်အာရှခဏခဏနဲ့ရေတော့ခန်းကြီးရေလို့မတုံးအဲ့ဒါကြောင့်ဒီခန်းကြီးကိုမသိကြဘူးပေါ့နော်ဒါပေမဲ့အဲ့တော့အဲ့ဒါကြီးကမသိတဲ့ဟာကြီးကိုမှတ်တာလဲရတယ်ဆိုပေမဲ့ဒီဒါလေးကိုမြင်ရင်တော့ဆက်စီကကြမ်းမယ်မကောင်းဆိုတဲ့အဓိပ္ပာယ်ပေါ့မကောင်းတဲ့နှလုံးသားမကောင်းဆိုတဲ့ဟာဝါဒူးကြီးလို့ပဲမှတ်ထားတယ်တော်မှွေလေဒီလိုမှလို့ရရပဲလက်ရှိအခြေအနေနဲ့လေအဲ့တော့ဒါဒီအာရှရဲ့နှလုံးသားရေမကောင်းရအောင်လေအကျင့်မကောင်းဆိုတဲ့ဟာဝါဒီပြီးရင်နောက်တစ်ခုကကြတော့ဒီမှာဒီရှေ့ရဂျီဘွန်ဆိုတဲ့မိမိရဲ့နှလုံးသားနဲ့အသက်ရှူရတယ်ဆိုတဲ့ဟာသူကအီခီဆိုတဲ့ခန်းကြီးเนาะပြီးသွားရင်နောက်တစ်ခုကကြတော့ဒါဒီမိန်းကလေးကတဖန်သူ့ရဲ့နှလုံးသားနဲ့ခဏခဏဒေါသထွက်တယ်လေအိုခိုးလူဆိုတဲ့ဟာเนาะအဲ့တော့အပေါ်မှာမိန်းကလေးရဲ့တဖန်ရဲ့နှလုံးသားလေးရဲ့နောက်တစ်ခုကကြတော့ဒါသည်ထိတ်လန့်ကြောက်ရွံ့မွယ်ကောင်းတယ်ဆိုတာကကြတော့ဒါဆက်မှုလုပ်ငန်းနေမှာဒီခန်းကြီးလေးကကြတော့ဇပွဲကုံလေးကိုအဆက်လေးထည့်ထားရင်အိုရောဆိုးဆိုတဲ့ပြက်မြတ်နော်ပြက်မြတ်အဖြစ်နှလုံးသားလန့်ပွယ်ကောင်းတဲ့အလုပ်တွေပဲများရည်လीနော်အဲ့တော့ကြတော့ဒါသည်ခိုဝါးကြီးလို့လည်းပြောတယ်အိုဆိုးလို့ရှိသူနဲ့သူနဲ့ကိုမှတ်တတ်တယ်ဒါပေမဲ့အတိတ်သားကမိန်းကလေးပါတာနဲ့ဒါသည်ဟိုပါလीဒေါသထွက်တာအေးဆက်မှုလုပ်ငန်းနေပါတယ်ဆိုတော့ကြောက်ဖို့ကောင်းတာပြီးတော့ရနောက်တစ်ခုကကြတော့ဒီမှာဒီဒါအရင်တည်းအရှိမှာတော့ပါဘူးလေမျက်လုံးတင်တော့ကလေတစ်ဖက်လူဆိုတော့အာရီတဲအဲ့တော့ကြတော့တစ်ဖက်လူရဲ့နှလုံးသားကိုကိုကစိတ်ကူးကြည့်မရမှာပေါ့နော်ကိုအကြောင်းမဲ့ကိုတင်းလို့မရအောင်နောက်တစ်ခုကကြတော့ဒါဒီတဖန်နှလုံးသားနဲ့ခံစားတာအချစ်ဆိုတဲ့ဟာခိုးကြီးဆိုတဲ့အချစ်နော်နောက်တစ်ခုကကြတော့ဒါဒီအရှိမှာပါဘူးလေဒါလေးဆိုရင်အမားအဲ့တော့ကြတော့အမားရဲ့နှလုံးသားရဲ့နော်အဲ့တော့အမားတွေဖြစ်တဲ့အခါနှလုံးသားဝန်းနေတယ်ဆိုတဲ့ခါနာရှိပြီးတော့ရနောက်တစ်ခုကကြတော့ဒါလေးရကြတော့တကယ်တမ်းကဘာပေါ့နော်ဒါပေမဲ့ဆန်စီကတော့လက်လို့မှတ်တာများတယ်ဘာလို့လဲဆိုရင်ကြတော့သူကဒီလိုမျိုးလေလက်ရခန်းကြီးနဲ့စင်တာကိုအဲ့တော့ကြတော့လက်လို့ပဲမှတ်လိုက်ဒီမှာမသိတဲ့ဟာကြီးမှတ်ရင်ပုတ်ခတ်တယ်အဲ့တော့လက်ရဒါကတော့မှတ်အောင်ထည့်ရတာပေါ့နော်စာအုပ်ဆိုတော့ကြတော့တချို့ကိုထက်တဲ့လူကြီးကြည့်ရခါကျရင်ကိုမှတ်တယ်လို့အလွယ်လေးပြောပြီးတော့မှတ်ရင်ကြတော့အဆင်မပြေဘူးလေနော်အဲ့တော့လက်တစ်ဖက်ပြီးသွားရင်ပါးစပ်ရနှလုံးသားရနော်အဲ့တော့ကြတော့လက်တစ်ဖက်နဲ့ကင်ကြည့်ပြီးတော့ပါးစပ်နဲ့စားကြည့်ရနှလုံးသားနဲ့ခန်းစားကြည့်ရခန်းစားရတယ်ဆိုတော့ဟာခန်းကြည့်တော့ခန်းပြီးသွားရင်ဒါတည်သွားတဲ့နှလုံးသားအဲ့တော့ကြနှလုံးသားတည်လာတည်သွားရဆိုတာကြတော့အကိစားနဲ့ပတ်သက်ပြီးအုံတော်ထဲမှာမရှိတော့မိသွားရဆိုတော့ဟာဝါဆူတဲ့လူပြီးသွားရင်ကြတော့နောက်တစ်ခုပဒင်းမောက်ဆိုတာကြတော့ဒီခန်းကြီးလေးရအာနာဆိုတဲ့အပေါက်အဲ့တော့အပေါက်မှာမူပြီးတော့ကွာနှလုံးသားလေးနဲ့တွေးနေအဲ့ဒါဘယ်ပေါက်မှာလဲဆိုတော့ပဒင်းမောက်ဆိုတဲ့ဟာကဲအားဆိုရင်အကုန်လုံးတစ်ခေါက်စီပြန်နှွေးကြမယ်ဒါလေးရနှလုံးသားပြီးရင်လဲခွက်ထဲမှာကကိုနှလုံးသားလေးနဲ့ကိုတွေးရဆိုတော့အမွေမတ်ပြီးသွားရင်ဒါကအာရှလူလည်းပြောသလိုဒီတိုင်းပဲမကောင်းတာလို့မှတ်လဲရတယ်အဲ့တော့အာရှရဲ့နှလုံးသားမကောင်းဆိုတော့ဝါဒူကြီးရဲ့ပြီးရင်မိမိရဲ့နှလုံးသားနဲ့အသက်ရှူတယ်ဆိုတော့အီခိပြီးတော့နောက်တစ်ခုကမိန်းကလေးပါတာနဲ့ဒေါသထွက်မယ်မိန်းကလေးကတဖန်သူ့နှလုံးသားနဲ့ဒေါသထွက်တယ်ဆိုတော့အိုခိုရူဆက်မှုလုပ်ငန်းနေမှာပြင်းပြအားဖြင့်နှလုံးသားထိလန့်ပွဲကောင်းတဲ့အလုပ်တွေဆိုတော့အိုဆိုရိုရှိခိုဝိုက်ပြီးရင်နောက်တစ်ခုကကြတော့တဖက်လူရဲ့နှလုံးသားကိုကိုကကိုရဲ့စိတ်ကူးနဲ့ပုံဖော်ကြည့်မယ်ဆိုတော့ဆိုးဆိုတဲ့ခန်းကြီးပြီးရင်နောက်တစ်ခုကကြတော့ဒီမှာဒီဒါတဖန်ပေါ့နော်တဖန်နှလုံးသားနဲ့ခံစားတာအချစ်ဆိုတော့ခွီးပြီးရင်ဒါကကြတော့ဟိုပါပါလဲဟိနော်အဲ့တော့အပြစ်နဲ့နှလုံးအပြစ်တွေဖြစ်တဲ့အခါနှလုံးသားဝန်းနေတယ်ဆိုတော့ခါနာရှိပြီးသွားရင်ဒါဆန်စိတ်ခုနပြောလက်နဲ့တူတယ်ဆိုတော့ခန်းကြီးအဲ့တော့လက်တဖန်နဲ့ဆန်းကြည့်တယ်ပါးစပ်ပေါက်ထည့်ပြီးတော့နှလုံးသားနဲ့ခံစားကြည့်တယ်ခန်းကြီးတို့ဆိုတော့ခံစားတာပြီးရင်တည်တဲ့နှလုံးသားဆိုတာမိသွားတယ်ဆိုတော့ဝါဆူတဲ့တို့အပေါက်မှာမျက်နှာမူပြီးတော့နှလုံးသားနဲ့စဉ်းစားနေတာပတင်းပေါက်နော်ကဲအားဆိုရင်ဒါလည်းများတာဖြစ်တဲ့အတွက်ပြန်ကြည့်ထားပါအကုန်ချရေးပါ